မဝေးပါဘူးဗျာဝမ်းတွင်မြို့နယ်လေးကကျွန်တော်တို့ရွာချက်ကန်ကြီးရွာတခါတလေအညာတာနေလဲလာစေခြင်းကျွန်တော်ဒီသချင်းလေးနဲ့ဖိတ်ခေါ်မဲ့ချစ်တော်မိတ်တော်ဆွေတဘာဝချာချာပနာရလာတဲ့ဘဂဒနာမဲ့တဲ့ရွာကိုလေလာပြအောင်လမ်းခဲ့မိတ်ဆွေဖိတ်ခေါ်ပြရစီချက်ကန်သားလေးစီကြုံမဲ့လေအလမဝေးပါဘူးဗျာဝမ်းတွင်မြို့နယ်လေးကကျွန်တော်တို့ရွာချက်ကန်ကြီးရွာတခါတလေအညာတာနေလဲလာစေခြင်းကျွန်တော်ဒီသချင်းလေးနဲ့ဖိတ်ခေါ်မဲ့ချစ်တော်မိတ်တော်ဆွေတဘာဝချာချာပနာရလာတဲ့ဘဂဒနာမဲ့တဲ့ရွာကိုလေလာပြအောင်လမ်းခဲ့မိတ်ဆွေဖိတ်ခေါ်ပြရစီချက်ကန်သားလေးစီကြုံမဲ့လေရွာဝင်မှာဆိုရင်စိတ်မမေ့နဲ့ကလေးရဲ့လွမ်းမောဝဲမချီကားတစ်ချက်ပမာရှုမျောလို့မစွန်အေးချမ်းသာသာရရဘောရိုတီထားကိုကွယ်ပထိုးဖျားနဲ့ကြောင်းကန်စီရီများစုံနေဖူးရန်တစ်ခါတစ်ခေါက်လှမ်းလှမ်းစီခြင်းနဲ့ချောတုံးဘက်မှရှင်ပင်ချမ်းသာဖျားကြီးဖူးမေရောထိတ်ကားချီအောင်သေးကြီးစီရီတော်ကြီးဝဲဝါကောင်းလာပြီခါတမရမှကျင်းပါရတဲ့သောပြောရလုံးကောင်းနေရောနှုတ်ဖက်မင်္ဂလာရေကံအေးရှမ်းလာမယ်ဘာသာသာသနာထုံးငါတဲ့ကျွန်တော်တို့ရဲ့ရွာတာရင်နာရင်လူမှုရေးမကြံပါပရိတမောင်မယ်တွင်ဝိုင်းဝန်းလို့ကူညီနေတော်လုံးစိတ်တော်ကဖြူဘာသာတရားလေးကိန်းဆိုင်ကြသည်ကိုယ်ဤချစ်ခြင်းများနဲ့စည်းလို့သာကြုံနေမည်တခေါက်တခါတော့လေးရောင်းလာခဲ့ဆွေဖိတ်ခေါ်ပြစေကျွန်တော်တို့ရဲ့ချက်ကန်ရွာညာမြေပမာရှုမျောလို့မစုံအေးရန်သာသာရရအဖို့ဖွားတို့တီထားကိုကွယ်ပထိုးဖျားနဲ့ကြောင်းကန်စီရီများစုံနေဖူးရန်တစ်ခါတစ်ခေါက်လှမ်းလှစီခြင်းနဲ့ကျွာတုံးဘက်မှရှင်ပင်ချမ်းသာဖျားကြီးဖူးမေကျွာဦးထိတ်ကားချီအောင်သေးကြီးစီရီတော်ကြီးတမယမှာကျင်းပါရတယ်ပြောင်းဝဲကြီးစီရောလှစွာပြောရလုံးကောင်းနေရောနှုတ်ဖက်မင်္ဂလာရေကံအေးချမ်းလာမယ်ဘာသာသာသနာထုံးငါတဲ့ကျွန်တော်တို့ရဲ့ရွာတာရင်နာရင်လူမှုရေးမကြံပါပရိတမောင်မယ်တွင်ဝိုင်းဝန်းလို့ကူညီနေတော်လုံးစိတ်တော်ကဖြူပါလာတရားလေးကိန်းဆိုင်ကြသည်ခေါ်၍ချစ်ခြင်းများနဲ့စည်းလို့သာကြုံနေမည်တခေါက်တခါတော့လေးရောင်းလာခဲ့ဆွေဖိတ်ခေါ်ပြစီကျွန်တော်တို့ရဲ့ချက်ကန်